အားလုံးပဲမင်္ဂလာပါရှင်။ကြက်ကလေးမြတ်ပိတ်ခတ်ရှင်ကဏ္ဍမှာကြိုဆိုလိုက်ပါရစေ။ကျွန်မကတော့တီချေရနာဖြစ်ပါတယ်။ကျွန်မဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကအိမ်တွင်းကြံဖတ်မှုတွေကြောင့်မလို့ကလေးတွေစိတ်ထင်ရရတာနဲ့ပတ်သက်ပြီးတော့ကျွန်မပြပြပေးသွားမှာဖြစ်ပါတယ်။ဆိုတော့အရင်ဆုံးကျွန်မကအိမ်တွင်းကြံဖတ်မှုဆိုတာဘာလဲဆိုတာကိုအရင်လိုပြပြပေးသွားပါမယ်။အိမ်တွင်းကြံဖတ်မှုဆိုတာမိသားစုထဲမှာပေါ့နော်။ဖခင်ကမိခင်ကိုဖြစ်စေအခြားသောမိသားစုဝင်တွေကနေပြီးတော့မိသားစုဝင်အချင်းချင်းရိုက်နှက်ကန့်ကြောက်တာမျိုးဆဲဆိုအဟက်တာမျိုးပေါ့နော်။သဖြင့်ဒီရုပ်ပိုင်းဆိုင်ရာအဖြစ်ရောစိတ်ပိုင်းဆိုင်ရာဘာထိခိုက်အောင်လုပ်တာမျိုးကိုဒါအိမ်တွင်းကြံဖတ်မှုဖြစ်တယ်လို့ဒါကျွန်တော်တို့ကသတ်မှတ်ပါတယ်။ဆိုတော့ဟိုဘသူတွေကဒီအိမ်တွင်းကြံဖတ်မှုကိုအများဆုံးလုပ်နိုင်လဲဆိုတာနဲ့ပတ်သက်ပြီးကျွန်မဆက်ပြီးပြောပြပေးသွားပါမယ်။ဆိုတော့ဒီကိုယ်ကိုယ်တိုင်ပေါ့နော်ငယ်စဉ်ကတည်းကအိမ်တွင်းကြံဖတ်မှုကိုခံခဲ့ရတဲ့သူတွေဟိုဒေါသအမတန်ကြီးတဲ့သူတွေနောက်ပြီးတော့မိမိရဲ့စိတ်ကိုချုပ်ထိန်နိုင်စွမ်းနည်းတဲ့သူတွေနောက်အင်ဂျူနေတဲ့သူတွေနောက်မူရစ်ဆေးဝါတုံဆွဲထားတဲ့သူတွေအရက်သေးစာတောက်စားထားတဲ့သူတွေကဒီလိုမျိုးအိမ်တွင်းအကျံဖတ်မှုကိုလုပ်နိုင်ရေးအမတန်ကိုများရပါတယ်ဆိုတော့ဒီလိုမျိုးအိမ်တွင်းအကျံဖတ်မှုမျိုးတွေနောက်တစ်ခါမိဘအချင်းချင်းခိုင်ရန်ဖြစ်ပွားတာတွေကိုကလေးတွေရဲ့ရှေ့မှာလုပ်မယ်ဆိုလို့ရှိရင်ကလေးတွေအနေနဲ့အဲစိတ်ပိုင်းဆိုင်ရာမှာထိခိုက်နာကျင်မှုတွေဖြစ်တယ်စိတ်ပိုင်းဆိုင်ရာမလုံခြုံမှုတွေဒီခံစားလာတာကိုလည်းဒါကျွန်တော်တို့တွေ့ရှိရပါတယ်ဆိုတော့ဒီလိုမျိုးအိမ်တွင်းအကျံဖတ်မှုတွေနဲ့ကြီးပြင်းလာတဲ့ကလေးတွေရဲ့စိတ်အခြေအနေတွေကိုကျွန်မပြောပြပေးချင်ပါတယ်ဆိုတော့ဒီလိုမျိုးဒီ domestic abuse ပေါ့နော်ဒီအိမ်တွင်းအကျံဖတ်မှုတွေဂျာမာကြီးပြင်းလာတဲ့ကလေးတွေအရဆိုလို့ရှိရင်အဲပုံနံပါတ်1အနေနဲ့ဆိုလို့ရှိရင်တာမန်ကလေးနဲ့မတူပေါ့နော်သူကဟာကိစ္စတသေးလေးဆိုတော့မှသူအရန်ကိုကြောက်တက်တယ်ဥမာဖြင့်သူတို့ရှင်မှာဒီဖန်ခွက်ကြကွဲသွားတာမျိုးလက်နဲ့တသေးလေးတွေကအစာမြင်လိုက်တယ်ဆိုတော့သူကကြောက်နေတယ်ပေါ့ဘာလို့လဲဆိုတော့မိဘအချင်းချင်းရန်ဖြစ်တဲ့အချိန်မှာပစ္စည်းတွေပြပောက်တာခြခွဲတာဆက်သဖြင့်ဒါတွေကိုကြုံတဲ့အခါတော့သူတို့စိတ်ထဲမှာဒီအတန်တွေဒီအဖြစ်ပျက်တွေကိုဟိုကြားလိုက်ရကြုံလိုက်ရတာနဲ့ပတ်သက်ပြီးတော့သူတို့နေမှာပုံမှန်ထပ်ပို့ပြီးတော့ anxiety များနေတယ်ပုံမှန်ထပ်ပို့ပြီးတော့ကြောက်နေတာကိုဒီလိုမျိုးကလေးတွေအရဆိုလို့ရှိရင်လွယ်တကူပေါ့နော် depression ဝင်တတ်တယ်ပေါ့နော်တနည်းအားဖြင့်တော့ကျမရှေ့ပတ်တယ်မှာပြောခဲ့တယ် resilience နည်းတာပေါ့နော်သူရဲ့ဘဝမှာသူကျန်ခံနိုင်ဆိုရယ်နည်းပါပြီးတော့စိတ်ဓာတ်အားဖြင့်အားပြုံညံ့ပြီးတဲ့အခါမှာတခုခုဆိုရတဲ့ anxiety တက်လာပြီးတဲ့အခါမှာသူက depression ဝင်တာကိုဒါကျွန်တော်တို့တွေ့ရပါတယ်အဲနောက်တစ်ခုကကြတော့ကလေးကအရင်တော့ကသူစိတ်ဝင်စားတဲ့အကြောင်းအရာတွေကိုသူစိတ်ဝင်စားမှုတွေနည်းလာမယ်မရှိသလောက်ဖြစ်လာမယ်။နောက်တကယ်ချင်းပေါင်းသင်းနေတယ်လည်းမပေါင်းညင်တော့ဘူး။ဟိုကြောင်းသွားတာမပြောတော့ဘူး။ကြောင်းစာမှလည်းစိတ်ဝင်စားတော့ဘူး။အဲ့ခါကျတော့ကြောင်းပြေးလာမယ်။နောက်မွေးဝစ်ဆေးဝါးသုံးဆွဲလာမယ်ပေါ့နော်။စားတာတွေကိုပါဆက်လက်ပြီးတော့သူတို့ကလှုပ်လာမယ်။နောက်တစ်ခါကျတော့ဒီကလေးကညဘက်မှာဆိုလို့ရှိရင်လည်းသူကအိမ်မက်ဆိုးတွေမက်ပြီးတော့အိတ်လိုမပြောတာမျိုးတွေဒါသူတို့ရဖြစ်လာမယ်ပေါ့နော်အဲနောက်ပြီးတော့ဒီကလေးတွေကပုံမှန်ထက်ပေါ့နော်ဒေါသကြီးလာမယ်ရန်လိုလာမယ်ပေါ့နော်စားတဲ့အပြူမူတွေလည်းပြုတ်လောက်လာမှာ ਉਹ ဒါကျွန်တော်တို့တွေ့ရတယ်ပေါ့အဲနောက်တစ်ခါကျတော့ဒီကလေးမျိုးတွေဟာသူကခုနကပြောတငယ်ချင်းနေနေလည်းသူကမပြောတော့ဘူးတငယ်ချင်းနေနေရွံ့ရွံ့တော့တော့မနေတော့ဘဲနဲ့တယောက်ထဲနေတဲ့အချိန်တွေပို့ပြီးတော့များလာတယ်အဲနောက်ပြီးတော့သူကသူ့ရဲ့စိတ်ထဲမှာဒီအကျံဖတ်တာကိုအမြဲတမ်းတွေးနေရကြုံနေရမှာဖြစ်တဲ့ကြောင့်မို့သူ့ရဲ့မသိစိတ်ကနေသူများကိုအနိုင်ကျင့်နေတဲ့စိတ်မျိုးတွေဖြစ်လာရတယ်။ဒါမှမဟုတ်လို့ရှင်လဲသူတို့ကတိမ်ငယ်စိတ်အငုံးသိမ့်လေးရှိနေတာဖြစ်တဲ့ကြောင့်မို့လို့သူတို့ဘာအနိုင်ကျင့်တာကိုလည်းဒါသူတို့ကခံရတယ်ပေါ့နော်။ဆိုတော့နောက်ဆုံးအနေနဲ့သူတို့ကဒီအစားအသောက်နဲ့ပတ်သက်ပြီးတော့လည်းစားကျင်တောက်ရှင်စိတ်တွေပြက်လာမယ်။အဲအဲ့ကြတော့အစားအသောက်မဝင်တာမျိုးပေါ့နော်ဒီလိုအခြေအနေထိပါရောက်လာနိုင်တယ်ဆိုတော့ဒီလိုအခြေအနေမျိုးတွေဖြစ်လာပြီဆိုလို့ရှင်တော့ကျွန်တော်ဒီတိုင်းနေလို့မရတော့ပါဘူးဒါနားလည်တက်ကြွနဲ့လူတွေနဲ့ဆွေးနွေးတိုင်ပင်တာမျိုးပေါ့နော်ဥပမာဖြင့်ဒီကောင်စလင်းလိုလာတယ်ဆိုလို့ရှင်ကောင်စလာစီသွားပြီးတော့အကြံဉာဏ်ယူတာမျိုးနောက်တစ်ခါ mindful လိုလာပြီဆိုလို့ရှင် mindful practice လုပ်တာမျိုးတကယ်လို့ထပ်ပြီးတော့လိုတယ်ဆိုလို့ရှင်လည်းဒါ psychiatric အထိသွားပြီးတော့ဒါကျွန်တော်စိတ်ကူးသားဖို့ခံယူသင့်တယ်လေဒါကျွန်တော်တို့ခံယူရမယ်အနေထားတွေရလာလို့ရှင်လည်းခံယူဖို့ဒါလိုအပ်ပါတယ်ဆိုတော့တကယ်တော့ဒီအိမ်တွင်းကြံဖတ်မှုဆိုတာကတခါလုတ်ပြီးသွားရင်ပေါ့နော်တခါဖြစ်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ဖြစ်ဖို့ဒါအမတန်မှလွယ်ကူပါတယ်ဒါကြောင့်မလို့ဒါကျမတို့ရဲ့ကလေးတွေရဲ့စိတ်ကိုဒဏ်ရာရစေတယ်အော်ကလေးတွေရဲ့စိတ်မှာမလုံခြုံဖြစ်စေတဲ့ခံစားမှုပေါ့နော် emotional insecurity တွေဖြစ်စေတဲ့ဒီအိမ်တွင်းကြံဖတ်မှုတွေတော့မိဘအချင်းချင်းခိုက်ရန်ဖြစ်ပွားမှုတွေကိုကလေးတွေရှေ့မှာဒါမပြုတ်လောက်ချဖို့ကျမကတော့တိုက်တွန်းအကြံပြုချင်ပါတယ်အခုလိုမျိုး child psychology နဲ့ပတ်သက်တဲ့စိတ်ဝင်စားဖို့ရအကြောင်းအရာလေးတွေကိုတက်ဆက်ပေးမှဖြစ်တဲ့အတွက်အဲ build application တွေကိုဝင်ရောက်ကြည့်ရှုကြဖို့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်